မင်္ဂလာပါဂျပ်ကနေပြန်လေးကြိုးဆိုပါရခင်ဗျာဘက်ဂျမင်ဖရန်ကလင်ဆိုသူကဖွဲ့စည်းပုံအခြေခံဥပဒေအစည်းအဝေးတစ်ခုကနေထွက်လာတဲ့အချိန်မှာအမျိုးသမီးတစ်ယောက်ကသူ့ကိုလှမ်းမိတယ်အရာရှိကျမတို့အတွက်ဘာတွေလုပ်ပေးလဲပေါ့ဗျာအဲ့လိုမိလိုက်တဲ့အချိန်မှာသူကချက်ချင်းပဲပြန်ဖြေပါတယ်ဒါက Republic လေးလို့ဖြေလိုက်တာဗျာတကယ်လို့အမေရိကန်ရဲ့ဒီနှစ်ခေတ်အစိုးရရဲ့နိုင်ငံရေးစနစ်ကိုပြန်ကြည့်မယ်ဆိုရင်ဒီမိုကရေစီလို့အများကပြောကြပါမယ် Republic မဟုတ်ဘူးလို့လည်းပြောကြမယ်ဗျာဆိုတော့ကဒီနှစ်ခုကွဲပြားခြားနားမှုတွေကဘယ်လိုတွေရှိလဲဆိုတာကိုကျွန်တော်တို့လေ့လာတင်တယ်မဟုတ်လားဒီနိုင်ငံရေးစနစ်ကိုမလေ့လာခင်မှာ American Listen ဆိုတဲ့ American လူမျိုးရေးရာနဲ့ American System ဆိုတဲ့ American စနစ်တစ်ခုအကြောင်းကိုကျွန်တော်တို့အနေနဲ့သိရှိနားလည်ထားဖို့လိုအပ်ပါမယ်အဲ့ဒါကိုကျွန်တော်တို့အနေနဲ့ပြောရမယ်ဆိုရင်ပထမဦးဆုံး political system လို့ခေါ်တဲ့နိုင်ငံရေးရောင်စင်တန်းကိုလေ့လာဖို့လိုပါမယ်ဒီနိုင်ငံရေးရောင်စင်တန်းကကျွန်တော်တို့နိုင်ငံရေးစနစ်တွေကိုအုပ်စုလိုက်ဖွဲ့ပေးပြီးထည့်ပေးထားတယ်ပေါ့ဗျာဥပမာ community နဲ့တပ်ဦးစံပိုင်းဘရင်စနစ်တွေလို့ပေါ့ဗျာအဲ့ဒီစနစ်တွေကိုဘယ်ဘက်ဒါမှမဟုတ်ညာဘက်မှာထားလိုက်တယ်ပေါ့အဲ့ဒီတော့ကျွန်တော်တို့ကလဝဲလက်ရဆိုပြီးနိုင်ငံရေးမှာစတင်တုံးနှုံးလာပါတယ်ဥပမာဖက်စစ်စနစ်တို့အာနာရှစ်စနစ်တို့ဆိုရင်ကျွန်တော်တို့ကလက်ရစုံးမှထားပြီးကွန်မြူနစ်စနစ်တို့ဆိုရင်လက်ဝဲမှထားတယ်ပေါ့ဗျာနောက်ပြီးတော့ political moderates တို့ခေါ်တဲ့နိုင်ငံရေးပျော်ပြောင်းတဲ့အလဲအလက်လမ်းစဉ်ရှိတဲ့နေရာမျိုးတွေကြတော့ကျွန်တော်တို့အနေနဲ့အလဲမှထားပါတယ်ဆိုတော့အဲ့လိုမျိုးပြောမယ်အစားနိုင်ငံရေးရောင်စင်တန်းပေါ်အတိအကျပြောရမယ်ဆိုရင်အာနာလုံးဝရှိတာနဲ့အာနာလုံးဝမရှိတာဆိုပြီးခွဲခြားတတ်မှတ်နိုင်နေဗျတရားရခိုင်တော့အာနာရှိတဲ့ဆိုတဲ့အပိုင်းကိုလက်ဝဲစွန်းမှာထားပြီးအာနာလုံးဝမရှိတဲ့အပိုင်းကိုတော့လက်ရစွန်းမှာထားပါတယ်ဒီလက်ဝဲစွန်းမှာရှိတဲ့အရာတွေကိုကျွန်တော်တို့အနေနဲ့ဘယ်လိုမျိုးတတ်မှတ်လို့ရလဲဆိုတော့ဗျကွန်မြူနစ်စင်တို့ဆိုရှယ်လစ်စင်တို့နာဇီလစ်စင်တို့ဖက်ဆလစ်စင်တို့ဘရင်အစနစ်တို့အာနာရှင်စတဲ့အာနာကိုလုံးဝချုပ်ကင်ထားတဲ့သူတွေကြတော့အဲ့ဒီလက်ဝဲစွန်းမှာထားပါတယ်ဒါပေမဲ့အချို့လူတွေပြောတာကတော့နာစီနဲ့ဖက်စစ်ကလက်ရရင်းနေဆိုပြီးလဲပြောကြတယ်ဗျတကယ်တမ်းကြတော့သူတို့ကလက်ရမရင်းပဲလဝဲဘက်မှာရှိနေတဲ့အရာမျိုးပါဆိုတော့နိုင်ငံရေးရောင်စင်တန်းကိုကြီးလိုက်မယ်ဆိုရင်ပေါ့ဗျာဒီအလေတသိမ့်မှာရှိတဲ့အရာတွေကအစိုးရရဲ့အာဏာတွေကိုကန့်သတ်ပေးပါတယ်ဒီလိုကန့်သတ်ထားပြီးတော့ကျွန်တော်တို့လူတွေရဲ့အခွင့်အရေးကိုကာကွယ်စောင့်ရှောက်ထားတယ်ပေါ့ဗျာဥပမာအမေရိကန်ရဲ့ Constitution ဆိုရင်လဲအဲ့လိုမျိုးအနေအထားမှာတွေ့ရှိရပါတယ်ဒီနိုင်ငံရေးရောင်စင်တန်းထဲမှာအလေအလတ်ရှိတဲ့ constitution နဲ့ moderates ဖြစ်တဲ့အရာမျိုးကိုကျွန်တော်တို့အနေနဲ့တွေ့ရှိရပါတယ်ဆိုတော့ကကျွန်တော်တို့အဲ့ဒီအစိုးရစနစ်ကိုလေ့လာကြည့်ရအောင်ဒါကတော့ monarchy လို့ခေါ်ပါတယ် monarchy ဆိုတဲ့ဟာကဘာလဲဆိုရင်ပေါ့ဗျာအာဏာရှင်စနစ်တစ်မျိုးပဲဖြစ်တယ်ဗျာအာဏာတွေကိုအလုံးချုပ်ကိုင်ပြီးအုပ်ချုပ်တဲ့စနစ်ဖြစ်ပါတယ်နောက်ပြီး oligarchy ဆိုတဲ့စနစ်လည်းရှိသေးတယ်ဗျာသူကတော့လူအဖွဲ့အစည်းတစ်ခုကနေအုပ်ချုပ်တဲ့စနစ်ပဲဖြစ်ပါတယ်အဲ့ဒီနောက်ဒီမိုကရေစီဆိုတဲ့အများကနေအုပ်ချုပ်တဲ့စနစ်ရှိပါတယ်။အဲ့ဒီနောက်မှာတော့ Republic ဆိုတာရှိတယ်ဗျ။ဒါကစီမင်းဥပဒေကနေပြီးအုပ်ချုပ်တဲ့စနစ်နဲ့ Anarchy ဆိုတဲ့လုံးဝအစိုးရမရှိတဲ့အုပ်ချုပ်တဲ့စနစ်စားတဲ့စနစ်တွေကိုတွေ့ရှိရမယ်ပေါ့ဗျ။စားတဲ့စနစ်တွေကိုတွေ့ရှိရမယ်ပေါ့ဗျ။အခုဒီစနစ်၅ခုကိုကျွန်တော်တို့အနေနဲ့အသေးစိတ်ပြန်ပြီးလေ့လာကြည့်လိုက်တဲ့အချိန်မှာပထမဦးဆုံးပြောရမယ့်စနစ်က Monarchy စနစ်ပဲဖြစ်ပါတယ်။ဒီတပ်ဦးစံပိုင်းစနစ်ဒါမှမဟုတ် Anarchy စနစ်ဟာဆိုရင်အစိုးရကအုပ်ချုပ်မှုပုံစံတစ်ခုနဲ့နိုင်ငံကိုအုပ်ချုပ်ပါတယ်။ဒါပေမဲ့လက်တွေ့အနေနဲ့အဲ့ဒီစနစ်ဟာနိုင်ငံရေးမှာတေချာအသေးပဲဖွင့်လို့တော့မရဘူးဗျ။ဘာလို့လဲဆိုတော့ဘရင်စနစ်ပဲဖြစ်ဖြစ်အာဏာရှင်စနစ်ပဲဖြစ်ဖြစ်လူတဦးတယောက်ကိုအရှိမထုတ်ထားပါတယ်။ဒါပေမဲ့လည်းဗျသူ့ရဲ့အနောက်မှာသူ့ရဲ့ဘျူရိုကရေစီရန်ရားတွေရဲ့သူ့ရဲ့အဖွဲ့အစည်းတွေနဲ့အသေးချာဆွေးနွေးပြီးနိုင်ငံကိုအုပ်ချုပ်တယ်ဗျ။လူတဦးတယောက်ကိုပဲရှေ့မှာထင်သာမြင်သာဖြစ်အောင်ပြထားတာပါ။ဒီစနစ်ကတကယ်တမ်းကြတော့နိုင်ငံရေးစနစ်မှာလက်တွေ့အနေနဲ့ထဲသွင်းမစင်စားတင်ဘူးဗျဒါဆိုခဏဖယ်ထားလိုက်ပါမယ်ဆိုတော့နောက်တစ်ခုဖြစ်တဲ့ oligarchy system ကိုကြည့်ရအောင် oligarchy ကတော့ကျွန်တော်တို့အမြဲတမ်းတွေးရတယ်ဗျတမိုင်းတစ်လျှောက်မှာလေအစိုးရပုံစံအမျိုးမျိုးမှာ oligarchy ပုံစံကိုကျွန်တော်တို့လေ့လာရပါမယ်အဓိကကျွန်တော်တို့ယနေ့ကဘာမှာဒီစနစ်ကိုအဓိကထားပြီးရှင်းသုံးနေတဲ့နိုင်ငံအတော်များများရှိပါတယ်အရန်ကြီးဒီအာဏာရှိတဲ့လူအုပ်စုတစုကပဲတိုင်းပြည်တစ်ခုလုံးကိုအုပ်ချုပ်တဲ့စနစ်ပေါ့ဗျာဒီအုပ်ချုပ်တဲ့စနစ်ကိုဒီနေ့ခေတ်အထိတွေ့ရပါမယ်။နောက်တစ်ခုကတော့ကျွန်တော်တို့ဟိုဘက်ဆုံးမှရှိတဲ့အာနာချီစနစ်ကိုလေ့လာကြည့်ရအောင်။အာနာချီကတော့လုံးဝအစိုးရမရှိတဲ့စနစ်ပေါ့ဗျာ။လုံးဝအစိုးရမရှိတဲ့စနစ်တွေဘာလို့ပေါ်လာလဲဆိုတော့အစိုးရဟာဆိုရင်လူမှုအပေါ်ဆူဆူရွရွမတရားညှဉ်းပန်းနှိပ်စက်မှုတွေလုပ်တာမျိုးရှိလာပါတယ်။အဲ့လိုအစိုးရကိုဘယ်လူမှလိုချင်မှလည်းမဟုတ်ဘူးဗျာ။အဲ့လိုမလိုချင်တဲ့အခြေအနေမျိုးကြာရင်ကျွန်တော်တို့အနေနဲ့အစိုးရမရှိရင်ကောင်းမယ်ဆိုတဲ့အကြံဉာဏ်တွေထွက်ပေါ်လာတတ်ပါတယ်။အဲ့လိုအကြံဉာဏ်ထွက်လာတဲ့အခြေအနေမှာကျွန်တော်တို့ဟာအာနာချီစနစ်ကိုအသုံးပြုတယ်ဗျ။ဒါပေမဲ့ဒီအာနာချီစနစ်ကတကယ်တမ်းကျတော့မမှန်ဘူးဗျ။ရှေးပိုဝေဒနီကဂရိပညာရှင်တွေပြောတဲ့စကားလည်းရှိပါတယ်။ဥပဒေမရှိဘူးဆိုရင်လွတ်လပ်ခွင့်ရှိမှာမဟုတ်ဘူးဆိုတဲ့စကားပဲဖြစ်တယ်ဗျ။ဒါကြောင့်ပဲအမေရိကန်ကိုပထမဦးဆုံးစတင်တည်ထောင်တဲ့သူတွေကို Founding Father လို့ခေါ်ပါတယ်။
ဘလို့ပဲဖြစ်ဖြစ်နိုင်ငံမှာတော့ပမာဏလောက်အစိုးရမျိုးရှိတဲ့မှာတယ်ဒါမှလည်းကျွန်တော်တို့ကဒီပီတူလူလူကိုလိမ္မာရင်ကြီးအောင်ပြည်သူနေတီနဲ့ကိုက်ညီအောင်တွန်းပို့လို့ရမယ်အုပ်ချုပ်လို့ရမယ်မဟုတ်လားတကယ်တမ်းကျတော့အာနာချီကလုံးဝအစိုးရမရှိတဲ့စနစ်ဆိုတော့ဗျာအဲ့ဒီစနစ်ကိုအသုံးပြုဖို့အတွက်ဘာတွေလိုအပ်မလဲဆိုတော့ကိုယ့်ရဲ့ပျက်စီးကိုကိုထိန်ထိန်ဆောက်ရှောက်ရမယ်ကိုယ့်ရဲ့ပန်ဆိုင်တဲ့အရာတွေကိုမိသားစုတွေကိုကျွန်တော်တို့ထိန်ထိန်ဆောက်ရှောက်ရမယ်ပေါ့ဗျာတကယ်လို့ကျွန်တော်တို့အဲ့လိုမျိုးထိန်ထိန်ဆောက်ရှောက်ရမယ်အစားလူတစ်ယောက်ကိုခံပြီးတော့မှကိုယ့်ရဲ့ပျက်စီးတွေကိုထိန်ထိန်ဆောက်ရှောက်ခိုင်းတာမျိုးအဲ့လိုမျိုးဆောက်ရှောက်ခိုင်းမယ်ဆိုရင်ကိုကအပြင်သွားတဲ့အချိန်ကြရင်အဲ့ဒီလူရှိနေတဲ့အတွက်ကိုပျက်စီးကစိတ်ချရမယ်ကိုသွားချင်းတဲ့နေရာကိုသွားလို့ရမယ်လူတစ်ယောက်ကလာပြီးတော့ကျူးကျော်ပြီးပျက်စီးတွေကိုဖျက်ဆီးလို့မရအောင်လူတစ်ယောက်ထားတယ်ပေါ့ဗျာအဲ့လိုမျိုးအသွေးခေါ်ဝင်လာတဲ့အချိန်မှာကျွန်တော်တို့ဟာအစိုးရဆိုတဲ့အရာမျိုးကအနေငယ်ရှိတဲ့နယ်ဆိုတာမျိုးစပီးစဉ်းစားလာကြတယ်ပေါ့ဗျာနောက်ပြီးအာနာချီကိုလိုချင်တဲ့သူတွေကပေါ့ဗျာဘာကြောင့်သူတို့ဒါကိုလိုချင်တာလဲဆိုတော့သူတို့ကအာနာချီကို revolutionary change ဆိုတဲ့တဘောနဲ့လိုချင်တာပဲဖြစ်တယ်ဗျာတော်လင်းတစ်ခုလှုပ်ချင်တဲ့အခြေအနေမျိုးကြရင်သူတို့ဟာအာနာချီကိုလိုချင်ပါတယ်ဆိုတော့ဒီအစိုးရကိုမကြိုက်တော့ဘူးဆိုရင်အစိုးရကိုတွန်းလှန်တော်လှန်မယ်ဆိုတဲ့အနေအထားမျိုးရောက်ရင်အာနာချီကိုတုံးပါတယ်အာနာချီကဗာနဲ့တူလဲဆိုတော့လေဟာနဲ့တခုနဲ့တူတယ်ဗျလေဟာနဲ့ဖြစ်သွားတဲ့အချိန်မှာလေတွေကရုတ်တရက်တိုးဝင်လာတယ်ဆိုတဲ့အတိုင်းပေါ့ဗျတကယ်လို့အစိုးရမရှိဘူးဆိုရင်အစိုးရကိုဖြုတ်ချဖို့တော့အဒီကယုံတွေဖြစ်မယ်နိုင်ငံကကတောင်းခွင့်ဖြစ်မယ်အဲ့လိုကတောင်းခွင့်တွေဖြစ်သွားတဲ့အချိန်ကြာရင်ကျွန်တော်တို့ကဗာဖြစ်လာမလဲဆိုတော့ကိုယ့်ရဲ့နိုင်ငံအခြေအနေပုံမှန်တိုင်းပြန်သွားအောင်တည်ငြိမ်လောက်အောင်စူးစမ်းခြင်းလာတယ်ဗျအဲ့လိုအခြေအနေမျိုးကြာရင်အစိုးရတရက်လိုအပ်တဲ့ဆိုတဲ့စဉ်းစားပုံတွေရှိလာပါတယ်အဲ့လိုမျိုးပြန်ဖြစ်တဲ့အချိန်ကြာရင်လေကျွန်တော်တို့ကလူတစုကိုပြန်ပြီးအာဏာပြန်ပေးလိုက်ကြတာဗျဆိုတော့ကအဲ့ဒါဟာကျွန်တော်တို့အော်လီဂါချီစနစ်တဲကိုပြန်ဝင်သွားတဲ့တဘောတက်ရောက်ပါတယ်ဥပမာအနေနဲ့ကြည့်ရင်ရုရှားကိုကြည့်လို့ရတယ်ဗျပထမဆုံးလီနေဆိုရင်လေအဲ့ဒီနီးနဲ့ပဲလူတစုကိုစီယုံလှုပ်ဆော်ပြီးအစိုးရမရှိရင်ကောင်းမယ်ဆိုတဲ့အရာမျိုးနဲ့စတင်လှုပ်ဆောင်ပါတယ်နောက်ပြီးအာဏာကိုလီနေကသူ့အုပ်စုတဲကိုပြန်ထည့်လိုက်တယ်ဗျနောက်တစ်ယောက်ဆိုရင်ဟစ်တလာပေါ့ဗျသူကလည်းအထက်ပါနေအတိုင်းပဲလူတစုကိုစီယုံပါတယ်ပြီးတော့နိုင်ငံကြီးတွေကိုဆွဲဆောင်နေဗျကေအော့ဖြစ်အောင်လုပ်တယ်ကေအော့ဆိုတာကအတီကျုံးတွေဖြစ်အောင်လုပ်တာကိုဆိုတာဗျနောက်ဆုံးကျတော့လေဟစ်တလာကအာနာကိုတုစီတူပဲပြန်ထည့်လိုက်ပါတယ်အဲ့ဒါကြောင့်မို့လို့အာနာချီဆိုတာပြောရမယ်ဆိုရင်ယာယီတဘောပဲလို့ယူဆထားရမှာပါနောက်ပြီးအ мян ကူးပြောင်းရေးကာလကိုလည်းလုပ်ရပါတယ်ဒါကြောင့်ပဲအာနာဟာအာနာအလုံးမမော်တဲ့သူတွေစီကိုပဲပြန်လဲရောက်ရှိသွားတယ်ဗျအဲ့ဒါကြောင့်မို့လို့အဲ့ဒီစနစ်ဟာလုံးဝရေရှည်ခံတဲ့စနစ်မဟုတ်ပါဘူးခဏတာစနစ်ဖြစ်တဲ့တော့အဲ့ဒီစနစ်ကိုလည်းနိုင်ငံရေးစနစ်တွေကနေထည့်သွင်းစဉ်းစားလို့မရှိဘူးဗျဆိုတော့နောက်တစ်ခုကဒီမိုကရေစီပေါ့ဗျဒီမိုကရေစီဆိုတာကဂရိစကားကနေလာပါတယ်ပထမကတော့ဒီမိုစ်ပေါ့နော်လူပေါ့နောက်တစ်ခုကခရော့တီပါဒါကဘာကိုပြောချင်လဲဆိုတော့အများကိုဆိုလိုပါတယ်ဆိုတော့အများကအုပ်ချုပ်တဲ့စနစ်ပေါ့ဗျဒီမိုကရေစီမှာဆိုရင်အများကနေအုပ်ချုပ်တဲ့စနစ်ကိုတွတ်တွင်းကြက်ကြက်တွေးရမယ်ဗျဒါပေမဲ့လေဗျာအများဆိုတဲ့အတိုင်းပဲအများရဲ့ဆုံးဖြတ်ချက်ကိုလိုက်တာအဖြစ်တဲ့အတွက်အများကသူများအိမ်လိုချင်တယ်သူများရဲ့ business ကိုလိုချင်တယ်ဆိုရင်ဘာမှလုပ်လို့မရတော့ဘူးဗျာဆိုတော့ဒီမိုကရေစီကလည်းပဲအများရဲ့ဆုံးဖြတ်ချက်အပေါ်မူတည်ပြီးလှုပ်ဆောင်ရတာဖြစ်တဲ့အတွက်ဒီမိုကရေစီမှာလည်းအများများစွာရှိပါတယ်နောက်တစ်ခုကတော့ republic ပါ republic ကတော့ latin ဘာသာစကားကနေလာတာဖြစ်ပါတယ် greek ဆိုတာကအရာဝတ္ထုတစ်ခုကိုပြောတာဖြစ်ပြီး republic ကတော့အများပြည်သူကိုဆိုလိုပါတယ်အဲ့ဒီနှစ်ခုကိုပေါင်းလိုက်မယ်ဆိုရင်အများပြည်သူလူထုရဲ့ပိုင်ဆိုင်တဲ့ပစ္စည်းလို့အတိအပယ်ရတယ်ဗျာဥပမာဥပဒေပေါ့ဗျာအများပိုင်ဆိုင်တဲ့ဥပဒေပေါ့တကယ်တမ်းကျတော့ Republic ကအစိုးရရဲ့လူထုအပေါ်အုပ်ချုပ်တဲ့အချိန်မှာအစိုးရကိုကန့်သတ်ထားတာဖြစ်ပြီးလူတွေကိုလွတ်လပ်ခွင့်ပေးထားတာဖြစ်ပါတယ်ဆိုတော့အမေရိကန်တို့ပထမအဦးဆုံးစပြီးတည်ထောင်ခဲ့တဲ့သူတွေဟာဆိုရင်ပထမအဦးဆုံး Oligarchy ခေတ်ကိုကျင့်သုံးဖို့အတွက်အဆိုပြုပါတယ်အဲ့ဒါကြောင့်မလို့ George Washington ကိုသူတို့ကဘရင်စနစ်နဲ့ဘရင်အဖြစ်ထားဖို့အဆိုပြုခဲ့ကြတာဗျဒါပေမဲ့လေဗျာအမေရိကန်စတဲ့တီထောင်ခဲ့တဲ့သူတွေကတမိုင်းကိုအသေးချာတိပါတယ်တမိုင်းကိုအသေးချာတိတဲ့အတွက်ကြောင့်ပထမဦးဆုံးသူတို့ဟာ Republic ကိုစောင့်ရမယ်တရားဥပဒေစိုးမိုးမှုရှိရမယ်အများကနေပြီးတော့တရားဥပဒေကိုအနိုင်ကျင့်တဲ့စနစ်မဖြစ်ရဘူးဒီမိုကရေစီလိုမျိုးပေါ့ဗျာအများကအနိုင်ကျင့်တဲ့စနစ်မျိုးမဖြစ်ရဘူးဆိုရယ် Republic အုပ်ချုပ်မှုပုံစံတစ်ခုကိုစပြီးကျင့်သုံးပါတယ်ဥပမာအနေနဲ့တေချာရှင်းရှင်းလင်းလင်းပြောရမယ်ဆိုရင်ဒီမိုကရေစီနဲ့ Republic ကဘာနဲ့ဆင်တူလဲဆိုတော့မြင်းစီးနေတဲ့လူ9ယောက်ဟာမြင်းစီးနေတဲ့လူတစ်ယောက်နောက်ကိုလိုက်တယ်။လိုက်ပြီးတော့အဲ့လူတစ်ယောက်ကိုအများကနေဆုံးဖြတ်မယ်။အဲ့လူကိုတတ်တဲ့နယ်ဆိုပြီးဆုံးဖြတ်လိုက်တဲ့အချိန်မှာဒီလူကိုချိုးစင်တင်ပြီးတက်လိုက်တယ်ပေါ့ဗျာ။ဆိုတော့ဒါကအများကဆုံးဖြတ်ချက်ချလိုက်တာပါ။ဒါပေမဲ့တကယ်လို့ပေါ့ဗျာ။အဲ့လူ9ယောက်ကလူတစ်ယောက်နောက်ကိုလိုက်တယ်။မိတဲ့အချိန်မှာရဲတစ်ယောက်ကရောက်လာပြီးရဲတစ်ယောက်ကပြောတယ်။မင်းတို့သူ့ကိုတတ်ပိုင်ခွင့်မရှိဘူး။သူကတရားဥပဒေရင်ဆိုင်ပိုင်ခွင့်အခွင့်အရေးရှိတယ်။အဲ့လိုပြောလိုက်တဲ့အချိန်မှာတနက်သမား9ယောက်ကနောက်ပြန်လှည့်သွားမယ်
။နောက်ပြီးအဲ့ဒီလူတစ်ယောက်ကိုတရားဥပဒေခေါ်ယုံကိုတင်မယ်။ခေါ်ယုံကိုတင်ပြီးတော့တရားသူကြီးကအများနဲ့ဆုံးဖြတ်တဲ့ဆိုပေမဲ့တရားသူကြီးရဲ့စီးမင်းတွေအတိုင်းဘောင်တွေကဆုံးဖြတ်ချက်ချရတာဖြစ်တဲ့အတွက်နောက်ဆုံးသူဟာလူမျိုးပိုင်ခွင့်ရှိတဲ့ဆိုတာမျိုးဖြစ်တဲ့အတွက်ကြောင့်သူဟာလူမျိုးသွားနိုင်ပါတယ်။အဲ့ဒီနှစ်ခုကတိတာတဲ့ဥပမာတစ်ခုဖြစ်တယ်ဗျ။နောက်ပြီးဒီ Republic ဆိုတဲ့အဓိကကျတဲ့အရာတွေကဒီမိုကရေစီဆိုတဲ့စကားလုံးကို American ရဲ့ Declaration of Independence စကားလုံးကနေယူပါတယ်။ Independence ဆိုတာကကိုယ်ပိုင်လွတ်လပ်ခွင့်ရတဲ့အချိန်၊ချင်းညာစာတမ်းမှာဒီမိုကရေစီဆိုတဲ့စကားလုံးကိုလုံးဝမသုံးထားဘူးဗျ။ American ရဲ့ဖွံ့စည်းပုံအခြေခံဥပဒေမှာလည်းဒီမိုကရေစီဆိုတဲ့စကားလုံးကိုသုံးထားတာမျိုးမတွေ့ရပါဘူး။ဥပမာပြည်နယ်50မှာရှိတဲ့ဖွံ့စည်းပုံအခြေခံဥပဒေတွေမှာလည်းသုံးထားတာမျိုးမတွေ့ရဘူးဗျ။ဘာဖြစ်လို့လဲဆိုတော့ American ကိုစတဲ့တည်ထောင်ခဲ့တဲ့သူတွေကပေါ့ဗျာ။ဒီမိုကရေစီကိုရားစေခြင်းနဲ့ဒီမိုကရေစီကိုဖော်ဆောင်ပေးခြင်းနဲ့ဒါကြောင့်ပဲဂျိမ်းမက်ဒီဆင်ကသူရေးတဲ့ Federal Paper ရဲ့နံပါတ်10မှာဗာရေးထားလဲဆိုတော့ဒီမိုကရေစီနိုင်ငံတွေကတော်လုံး6ချားဘွဲရတွေအငင်းပွားဘွဲရတွေပိုးကိုရေးဆိုင်ရာလုံခြုံမှုဒါမှမဟုတ်ပိုက်ဆံမှုအခွင့်အရေးတွေအပေါ်မကန့်ညီမှုတွေတွေးခဲ့ရတယ်လို့ဆိုရဲဗျ။နောက်ဆုံးညှင်းခုံအကြမ်းဖက်ပြီးတေဆုံးကြရပါတယ်။အဲဒါကြောင့်မလို့သူကအဲ့ဒီ Federal Paper မှာရေးလိုက်တယ်ဗျ။အဲဒါကို Alexander Hamilton ကလည်းတဘောတူထားတယ်ဗျ။နောက်ပြီးသူကဘာပြောလဲဆိုတော့ငါတို့က Republic အစိုးရဖြစ်တယ်နောက်ပြီးလွတ်လပ်မှုအစစ်မှတ်ကိုတပ်ဦးဆက်မိုင်စနစ်ဒါမှမဟုတ် Democracy စနစ်အစိုးရစနစ်တွေမှာမတွေ့စေရဘူးဆိုတော့ Republic ရဲ့အာဏာချက်ကအဲ့ဒီအချက်တွေရှိပါတယ်အဲ့ဒါကိုပဲ Samuel Adams ကလွတ်လပ်ရေးကြီးညာစာတမ်းမှာအခုလိုဖော်ပြလိုက်တယ်ဗျ Democracy ဆိုတာကြာရှည်မခံဘူးမကြာခင်မှာ Democracy ကညှင်းခုမှုတွေနဲ့ပင်ပန်းနွားနေပြီးတအူးနဲ့တအူးတက်ဖြတ်မယ်အဲ့လိုမျိုးအချိန်ကုန်သွားလိမ့်မယ်လို့သူကရေးလိုက်တယ်ဗျာအဲ့ဒါကြောင့်ပဲအမေရိကန်ကိုစတဲ့တည်ထောင်ခဲ့တဲ့သူတွေဟာဒီမိုကရေစီဆိုတဲ့စကားလုံးပေါ်မှာအသေးချာကိုလေ့လာထားခဲ့ပါတယ်သူကဒီမိုကရေစီနဲ့ပတ်သက်တဲ့ဂရီတွေရဲ့ကျင့်သုံးတဲ့ဟာကိုသူတွေကလေ့လာပြီးကောင်းကောင်းနားလည်ထားတာဖြစ်တယ်ဗျာဆိုတော့ကအဲ့လိုပဲဂရီတွေကပထမဦးဆုံးဒီမိုကရေစီဆိုတဲ့ဟာမျိုးကိုကျင့်သုံးတယ်အများကနေပြီးအုပ်ချုပ်တယ်ပထမပိုင်းမှာတော့အောင်မြင်တယ်လို့နဲ့နောက်ပိုင်းကျတော့တယောက်နဲ့တယောက်ညင်းခုန်တဲ့အတီကယုံတွေဖြစ်တယ်အဲ့ဒါပြီးတော့အာနာချီစနစ်ပေါ့ဗျာလုံးဝအစိုးရမရှိဘရင်မရှိတဲ့ဘက်ကိုရောက်တယ်နောက်ဆုံးကျတော့လူတဦးတယောက်လူအုပ်စုတစုကအုပ်ချုပ်တဲ့စနစ်ကိုပြန်ရောက်သွားတယ်ဗျာနောက်ပြီးတော့ဗျာဂရီးတွေအုပ်ချုပ်တဲ့အချိန်ဆော်လွန်ဆိုတဲ့လူတယောက်ကအစိုးရကိုထိန်းခုံနိုင်တယ်ဥပဒေဘာသာတရက်ကိုတင်သွင်းခဲ့ဘူးတယ်ဗျာအဲ့ဒီတင်သွင်းခဲ့တဲ့ဥပဒေကဘာလဲဆိုတော့အများအုပ်ချုပ်တဲ့စနစ်ကိုကန့်တတ်ဖို့ပဲဖြစ်ပါတယ်ဒါပေမဲ့လည်းဗျာဂရီးအတော်များများကဆိုလွန်ရဲ့ပညာရှိလာတဲ့အဆိုပြုချက်ကိုလုံးဝလက်မခံခဲ့ဘူးဗျဒါပေမဲ့လည်း Romance တွေကအဲ့ဒီဆိုလွန်ရဲ့ law ကိုအခြေပြုပြီးအစိုးရရဲ့အာဏာကိုကန့်သက်ဖို့အချက်၁၂ချက်ပါတယ် Romance law ဆိုပြီးပြဋ္ဌာန်းလိုက်ပါတယ်အဲ့ဒါက Republic နဲ့ပုံစံတူပြီးတော့အစိုးရရဲ့အာဏာကိုကန့်သက်လိုက်တာဗျအဲ့လိုမျိုးအစိုးရရဲ့အာဏာကိုကန့်သက်ထားတဲ့အချိန်မှာလူတွေကပို့ပြီးလွတ်လပ်လာပါတယ်ထုတ်ကုန်တွေကိုလွတ်လွတ်လပ်လပ်ထုတ်လုပ်ကြပါတယ်နောက်ပြီးတော့အလုပ်တွေကိုလည်းပျော့ပျော့ရွှင်ရွှင်လုပ်ကြတဲ့အချိန် Romance တွေကအရန်ကိုချမ်းသာလာခဲ့တာဗျနောက်ပြီးဒီကဘာလုံးကလည်းသူတို့ကိုအားကြလာပါတယ်ဒါပေမဲ့လေ Romance ကဘာကိုမင်းနေခဲ့လဲဆိုရင်လွတ်လပ်ခွင့်ကိုကန့်သက်ဖို့အတွက်လွတ်လပ်ခွင့်ရဲ့နောက်ဆက်သွဲတွေပေါ့ဗျာအဲဒီမှာအစိုးရကိုကန့်သက်တဲ့နေရာမှာအဓိကဘယ်လိုကန့်သက်ရမလဲဆိုတဲ့အချက်တွေကိုမေးခဲ့ပါတယ်အဲဒါကိုမေးခဲ့တဲ့အတွက်ကြောင့်အစိုးရဟာဩဇာရှိလာတာနဲ့အမျှလူတွေရဲ့အခွင့်အရေးကလည်းပိုပြီးဆော့ယုတ်လာတယ်နေပါလာတယ်ပေါ့ဗျာဆိုတော့ပထမဦးဆုံး Romance တွေကသူရဲ့အာဏာကိုထိန်းသိမ်းဖို့အတွက်နိုင်ငံရေးသမားတွေကိုရှာပါတယ်အဲ့ဒီနိုင်ငံရေးသမားတွေကိုအာနာတီးတန့်ပေးလိုက်တယ်ဗျာအဲ့ဒီအာနာတွေကလည်း Romance ရဲ့ဖွဲ့စည်းပုံအထဲမှာထည့်ပေးထားပါတယ်ဆိုတော့ကရွေးကောက်ခံနိုင်ငံရေးသမားတွေကလည်းအစိုးရရဲ့နိုင်ငံရေးအာနာကိုတုံးပြီးအများပိုင်းပစ္စည်းတွေကိုယူပါမယ်နောက်ပြီးအခြားလက်ရထုတ်ကုန်ပစ္စည်းတွေနဲ့လဲလှယ်ပြီးတော့ကောင်းမွန်တဲ့အိမ်တွေကိုပေးတယ်ပြီးတော့ကောင်းမွန်တဲ့လူမှုစောက်ရှောက်ရေးစနစ်တွေကိုပေးပါတယ်အဲ့ဒီနောက်အခွန်တွေကိုကောက်ပါတယ်နောက်ပြီးဗျာလွလွတ်လပ်လပ်လူတွေတွာလာလှုပ်ရှားနေတာကိုလည်းထင်းချုံလာတယ်ဗျာအဲ့လိုလုပ်တဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့ Romance တွေရဲ့ထုတ်လုပ်မှုဟာကြာဆင်းလာပြီးတဖြည်းဖြည်းအစာရေစာငတ်လာတဲ့အချိန်မှာဘာဖြစ်လာလဲဆိုတော့ဗျာထုံးစံအတိုင်းပဲအဒီကယုံတွေပြန်ဖြစ်လာပါတယ်လူတွေကလမ်းပေါ်ထွက်လာတယ်ပေါင်မုံတွေကိုတောင်းစားကြတယ်နောက်ပြီးအစိုးရကိုစန့်ကျင်တဲ့ဇကဝိုင်းတွေလှုပ်လာကြတယ်ချွေးကြော်တန်တွေနဲ့လှုပ်လာကြတယ်ဗောဗျာအဲ့ဒီနောက်လူအတော်များများကသူတို့ကိုလွလွတ်လပ်လပ်ကုံသွဲခွင့်ပေးဖို့အစိုးရကနေပြီးဝင်ရောက်ထိန်းသိမ်းတာမျိုးမလုပ်ဖို့အဲ့လိုမျိုးတောင်းဆိုလာကြတယ်ဗျာဒီပုံစံကိုကြည့်မယ်ဆိုရင်လည်း Republic ကနေပြီးဒီမိုကရေစီကိုပြန်ရောက်သွားတယ်ဒီမိုကရေစီကနေပြီးနောက်ဆုံးလူအုပ်စုတစုကနေအုပ်ချုပ်တဲ့ Oligarchy ကိုပြန်ရောက်သွားတယ်ဗောဗျာတတိယရှာရှာပြောရမယ်ဆိုရင်စီဇာခက်လောက်ကြရင်တော့အိုလီကာဂျီစနစ်တဲကို Romance တွေကပြန်လဲကြောက်သွားတယ်ဗျာအဲဒါကြောင့်မလို့ဒီမိုကရေစီကိုနိုင်ကလည်းအစိုးရတရက်မှာအမြဲတမ်းတည်မြဲနေတဲ့အစိုးရပုံစံတစ်ခုတော့မဟုတ်ဘူးဗျာတဖြည်းဖြည်းနဲ့အသွင်ပြောင်းလာပါမယ်အသွင်ပြောင်းပြီးတော့အစိုးရကိုကန့်သတ်မယ်အစိုးရကိုကန့်သတ်နေရင်ကနေတဖြည်းဖြည်းနဲ့လူတူတယောက်ကနေပြီးအာဏာကိုအကန့်သတ်မရှိတုံးပြီးလုံနိုင်တဲ့အနေအထားမျိုးကိုရောက်သွားမယ်ဗျာဆိုတော့အမေရိကန်တွေကအခုနောက်ဆုံးရွေးရမှာနှစ်ချက်ပဲရှိပါတယ်
ပထမကသူတို့ရဲ့ Republic ကိုပဲစပ်ပြီးထိန်းသိမ်းမလားဒါမှမဟုတ် Oligarchy စနစ်ဒါမှမဟုတ် Elite တွေပေါ့ Elite တွေဆိုတာကလူအလွာတစုကထိန်းချုပ်တာမျိုးခံပြီးအဆုံးသတ်သွားမလားဆိုတဲ့ဟာမျိုးကို American တွေအနေနဲ့ရွေးချယ်ရမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဒါကတော့ကမ္ဘာပေါ်မှာရှိတဲ့နိုင်ငံရေးစနစ်တွေအကြောင်းကိုကျွန်တော်တို့လေ့လာမိတဲ့လောက်တင်ဆက်ပေးသွားတာပဲဖြစ်ပါတယ်ဒီဗီဒီယိုနဲ့ပတ်သက်ပြီးတစုံတစ်ခုဖြည့်ဆွက်လိုပါက Comment ကိုသာအရောက်လမ်းခေးလိုက်ပါခင်ဗျာချစ်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်Hello, Eja, Zayim, Malawi. Aladdin, motherfucker!